ဟာလာလုယာဘုရားခင်ကျေးဇူးတော်ချီးမွမ်းပါတယ်ဒီနေ့ခေါ်အားယူနေတဲ့မိဘညီကောင်မောင်နှမများအားလုံးကို God bless you Amen နှုတ်ဘတော်ကိုတူတူကလေ့လာဖို့ဘုရားခင်ပြင်ဆင်တဲ့အတွက်အထူးပဲဘုရားခင်ကျေးဇူးတော်ချီးမွမ်းပါတယ်နှုတ်ဘတော်တဲ့ခဏလေးစက္ကရမြေတာတော်ရှင်ဘုရားနာမတော်ချီးမွမ်းပါတယ်ကိုတော်ကောင်းမြတ်တယ်ကြီးမြတ်တယ်ကျွန်တော်တို့ရဲ့အသက်တာကိုပို့ဆောင်တယ်ကိုယ်တော်နာမဘုံကြည့်ပြီးမင်္ဂလာရှိပါစေ။နှုတ်ကပတ်တော်နဲ့နည်းနည်းတဲ့ရာကိုသီးခွင်ပေးပါ။ဖယားရှိကျေးဇူးပြုပါ။ကျမ်းစာနဲ့နှုတ်ကပတ်တော်ဘလို့ကြွားချားသလဲ။ဒါတွေကိုကျွန်တော်တို့ရဲ့အသက်တာထဲမှာပိုင်ချပြီးမြင်နိုင်ပါမိကြောင့်ဝိညာဉ်တော်သည်ဖွင့်ပြပါဖ။တခရယေရှုနာမ၌ယိုသေးစွာဆုတောင်း၍အနံပါれဖဖျာ။အာမင်။အာမင်။ဒီနေ့ကျွန်တော်အနေနဲ့နှုတ်ကပတ်တော်အပြည့်ဝင်ရမယ့်အရာကကျမ်းစာနဲ့နှုတ်ကပတ်တော်အဲ့ဒီနှစ်ခုဘလို့ကြွာချားသလဲအဲ့အကြောင်းလေးကိုကျွန်တော်ဝေငှခြင်းတယ်ရှင်ယောဟန်ခရစ်ရဲ့အခန်းကြီး1အပိုက်ငယ်22အဲ့ဒါလေးကိုဖတ်ခြင်းထိုကြောင့်ပေခြင်းမှထားမြောက်တော်မူသည့်နောက်ထိုစကားတော်ကိုတပည့်တော်တို့သည်မမိကြသဖြင့်ကျမ်းစာကို၎င်းယေရှု၏နှုတ်ကပတ်တော်ကို၎င်းယုံကြ၏ကျမ်းစာကို၎င်းယေရှု၏နှုတ်ကပတ်တော်ကို၎င်းယုံကြ၏ကျွန်တော်ဒီကျမ်းပိုက်မှာဗာတွေ့ရတယ်ကျမ်းစာယုံတာနဲ့နှုတ်ကပတ်တော်ယုံတာဗာဖြစ်လေမတူဘူးမတူဘူးနှစ်ခုရှိတယ်ကျမ်းစာတစ်ခုနှုတ်ကပတ်တော်တစ်ခုဒီကျမ်းပိုက်ကိုကြည်ကျင်အားဖြင့်ကျမ်းစာကိုယုံရမယ်နှုတ်ကပတ်တော်ကိုဗာဖြစ်လေယုံရမယ်အဲ့ဒီနှမျိုးယုံနေဆိုတာကိုနားလဲရတယ်ဒါဆိုအဲ့ဒီနှမျိုးကတူလားမတူဘူးဒါကိုသိစေခြင်းနဲ့ချက်တော်ညီကောင်မောင်တို့မဒီနေ့ကျွန်တော်တို့ယုံကြည်သူတွေကစံစာကိုနှုတ်ကပတ်တော်ပြောလို့ပြောနှုတ်ကပတ်တော်ကိုစံစာပြောလို့ပြောကျွန်တော်အားလုံးကအတူတူလို့ထင်နေတာတကယ်တော့တမန်စာကိုလေ့လာတဲ့အခါမှာစံစာကို၎င်းနှုတ်ကပတ်တော်ကို၎င်းယုံကြ၏အတူတူပဲဆိုရင်ဘာမှခွဲခြားပြီးပြောစရာကြောင်းမရှိဘူးပြီးနောက်တစ်ပိုက်ဖတ်ပါမယ်တမန်တော်ဝိတုအခန်းကြီး19အပိုက်ငယ်17ဖြစ်ပါတယ်ဗေရီမြို့သားတို့သည်တတလောနိုင်မြို့သားတို့ထက်ထူးမြတ်သဖြင့်အလွန်ကြီးညိုသောစေတနာစိတ်နှင့်နှုတ်ကပတ်တရားတော်ကိုခံယူ၍မှန်သည်မမှန်သည်ကိုသိခြင်းကကျမ်းစာကိုနေ့တိုင်းအစဉ်စိတ်စိတ်ကြည်ရှုကြ၏ဗေရီမြို့သားတွေကသူတို့ခံယူတာပါလေဖယားသခင်ရဲ့နှုတ်ကပတ်တော်ပြန်တစ်ခါပြောမယ်ဗေရီမြို့သားတွေခံယူတာပါလေဖယားသခင်ရဲ့နှုတ်ကပတ်တော်နှုတ်ကပတ်တော်ကိုခံယူရတယ်ဒါမဲ့သူတို့ကြည်တာပါလေကျမ်းစာကျမ်းစာကိုစစ်စစ်ကြည့်ရှုကြ၏ခံယူတာကျမ်းစာမဟုတ်ဘူးခံယူရတာနှုတ်ကပတ်တော်ကြည်ရတာပါလေကျမ်းစာအဲ့တော့ဒီနေ့ရောက်လာတဲ့မိဘညီကောင်မောင်နှမများကျွန်တော်ပြောခြင်းနဲ့နှုတ်ကပတ်တော်ခံယူပါဒါမဲ့ဘာကိုကြည်ရမလဲကျမ်းစာကိုကြည်ရမယ်ကျမ်းစာကိုကြည်ရမယ်ဒါကြောင့်မလို့နှစ်ပိုင်းရှိတယ်တပြေးပြေးကျွန်တော်တို့ဒီနှစ်ခုဟာဘလို့ကြွာချားသလဲနှုတ်ကပတ်တော်အတိပဲပါလဲကျမ်းစာအတိပဲပါလဲတပြေးပြေးရှင်းပြသွားမှာဖြစ်တယ်ယုံကြည်သူတချို့ကစိတ်ထဲမှာတမျိုးဖြစ်သွားမယ်ဟာလုတ်ပြန်ပြီဆရာလဲကျမ်းစာနဲ့နှုတ်ကပတ်တော်မတူဘူးလားတေချာကြည့်လဲတူတယ်ဆိုရင်တော့အဲ့နှမျိုးပိုင်ချပြီးပဲရေးမလဲဟုတ်လားတပြေးပြေးသဘောပေါက်လာမယ်ကဲကောင်းပါပြီနောက်တစ်ပိုက်ကျွန်တော်တို့ကြည့်မယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီး5အပိုက်ငယ်39နဲ့40ဖြစ်ပါတယ်ကျမ်းစာအားဖြင့်ထာဝရအသက်ကိုရမည်ဟုစိတ်ထင်နှင့်သင်တို့သည်ကျမ်းစာကိုစိတ်စိတ်ကြည်ရှုကြ၏ထိုကျမ်းစာပင်ငါဤသက်သေးဖြစ်၏သင်တို့သည်အသက်ကိုရအောင်ငါထံသို့လာခြင်းကအလိုမရှိကြသခင်ယေရှုကိုယ်တိုင်ဝေငှထားတဲ့နှုတ်ကပတ်တော်ဖြစ်တယ်ဒီနေ့သင်တို့ဟာတဲ့ထာဝရအသက်ကိုရမယ်ဆိုတဲ့စိတ်ထင်နဲ့
ဘာကိုကြည့်နေလဲကျန်းစာကိုဘလို့ကြည့်စိတ်စိတ်ကြည့်ကျန်းစာကိုဘာလုပ်ထားလဲဖတ်ထားတယ်မှတ်ထားတယ်နှလုံးသွင်းထားတယ်သေးသေးချာချာကြည့်တယ်ဒါပေမဲ့ခရစ်တော်စီကိုတော့သူတို့ဘာဖြစ်လဲမလာဘူးဘယ်နာမှာယက်နေကြလဲကျန်းစာနာမှာယက်နေတာကျန်းစာဖတ်တာကောင်းတယ်ကျန်းစာလေ့လာတာကောင်းတယ်ကျန်းစာကိုနှလုံးသွင်းတာကောင်းတယ်အမားနဲ့အမှန်ကိုကျန်းစာကိုစစ်စစ်ကြည့်ပြီးပိုင်းခြားတာကောင်းတယ်ဒါပေမဲ့တခေရှုကိုယ်တိုင်အဲ့ဒီကျန်းစာပဲကြည့်တဲ့လူကိုဘာပြောထားလဲကျန်းစာမကြည့်ရဘူးလို့မပြောဘူးနော်ကျန်းစာတစ်မျိုးပဲကြည့်တဲ့လူကိုတခေရှုဘာပြောလဲသင်တို့ဟာတဲ့ကျန်းစာပဲကြည့်ပြီးတော့ငါစီကိုတော့မလာဘူးတဲ့ဒီလူတွေဘာသိလဲကျန်းစာသိတယ်ဘာနားလဲလဲကျန်းစာနားလဲတယ်ဘာကျွမ်းလဲကျန်းစာကျွမ်းကျင်တယ်ဓမ္မသူတို့ထာဝရသက်ရလားမရဘူးကျန်းစာအဖြစ်ထာဝရသက်ရမယ်ဆိုတဲ့စိတ်ထင်နေကြတာကျန်းစာတတ်တာနဲ့ထာဝရသက်ရတော့တချောစီတခင်ယေရှုကိုယ်တိုင်ပြောတယ်တွေးလားမြောက်များစွာသောတရားဟောစာဟောစရာတွေကြံတက်တယ်တင်တို့ရဲ့ဘဝဟာကြမ်းစာနဲ့အဆုံးမသက်သွားဖို့ဒီနေ့နှုတ်ကပတ်တော်ကိုတင်တို့တတိပြုကြပါမြောက်များစွာသောသူတွေဟာကြမ်းစာထဲမှာသူတို့ဘဝနှီးကုန်းချုံနေတယ်ဒါကြောင့်တခင်ယေရှုပြောနေတယ်ကြမ်းစာကအသက်မဟုတ်ဘူးအသက်ကိုရဖို့ငါစီို့လားကျန်းစာနာမှာနှီးကုန်းမချုပ်ကြနဲ့ဒီကျန်းစာကငါစီလာဖို့ညွန်ပြနေတာဒါမဲ့တင်တို့ကကျန်းစာကညွန်ပြတဲ့ဘက်ကိုမလာပဲကျန်းစာနာမှာပဲတင်တို့ရဲ့ဘဝနဲ့အချိန်အားလုံးနှီးကုန်းချုပ်သွားတယ်တင်တို့ရဲ့အတွေးတွေအားလုံးစိတ်နှလုံးတွေအားလုံးကကျန်းစာဟုတ်ထဲမှာမြုပ်သွားပြီခရစ်တော်စီမရောက်လာဘူးအဲ့ဒါကိုပြောနေတာဒါကြောင့်မလို့နားလေစေခြင်းနဲ့ကျန်းစာဆိုတာကောင်းတယ်ကျန်းစာကခရစ်တော်မဟုတ်ဘူးကျန်းစာကထာဝရသက်မဟုတ်ဘူးရှင်ယောဟန်အခန်းကြီး9အပိုင်းငယ်39 40အဲ့ဒီမှာခုနဖတ်ပြီးသွားပြီကျန်းစာအပြည့်ထာဝရသက်ရမယ်ဆိုတဲ့စိတ်ထင်နဲ့သင်တို့ဘာဖြစ်လဲကျန်းစာကိုပဲစစ်စစ်ကြည့်ရှုတယ်ငါစီကိုလာဖို့မင်းတို့အလိုမရှိဘူးတကယ်တော့အဲ့ဒီကျန်းစာကငါရဲ့သက်တည်ကျန်းစာကငါမဟုတ်ဘူးကျန်းစာကခရစ်တော်မဟုတ်ဘူးခရစ်တော်ရဲ့သက်သေခြေတော်ညီကိုမောင်တော်မရှက်စီးတွေလက်နေပြီအဲ့ဒါမိုးကြိုးပြစ်တာမဟုတ်ဘူးမိုးကြိုးပြစ်မဲ့လက္ခဏာကိုပြတာသက်သေလေတွေတိုက်နေပြီမိုးတွေကညွတ်နေပြီမဲနေပြီအဲ့ဒါမိုးရွာတာမဟုတ်ဘူးမိုးရွာမဲ့သက်သေသဘောပေါက်လားခြေတော်ညီကိုမောင်တော်မကျန်းစာကခရစ်တော်မဟုတ်ဘူးခရစ်တော်ရဲ့သက်သေဒါကိုနားလေစေခြင်းနဲ့ချက်တော်ညီကောင်မောင်တို့မဒါဆိုရင်ကျန်းစာမလိုတော့ဘူးလားတချို့တွေကအဲ့ဒီဘက်လဲစောင်းသွားအောင်မယ်ကျန်းစာအလွန်အရေးကြီးတယ်ဒီကျန်းစာအတွက်ပဲလူတွေအများကြီးသက်စရေခဲ့ရတယ်ခေအဆက်ဆက်ကျန်းစာကိုမီးရှို့ကြတယ်ဖျက်ဆီးကြတယ်ကဘာမှာကျန်းစာဦးလုံးဝပျောက်သွားအောင်လှုပ်ခဲကြတယ်ဘယင်းနေမြောင်များစွာကဒါပေမဲ့ဘလောက်ဖျက်ဆီးဖျက်ဆီးဘယ်တော့မှအဆုံးမသက်သွားတာဖြက်စီးလို့မရတာတမာကျန်းစာဖြစ်တယ်။ကျန်းစာအခုကဘာမှာဘာသာပြအများဆုံးကျန်းစာအုပ်ရအများဆုံးထုတ်တာပါလေတမာကျန်းစာဒါဆိုကျန်းစာကအရေးမကြီးဘူးလားကြီးတာပေါ့ဘာအတွက်ကျန်းစာအရေးကြီးလဲအဲ့ဒါလေးတစ်ခါတည်းပြောလိုက်ချင်းယောမဩဝါဒစာအခန်းကြီး15အပိုင်းငယ်၄ကျွန်တော်ဖတ်ခြင်းနဲ့ငါတို့ဒီကျန်းစာ၌ပါသောတီးခန့်ခြင်းတတ်တာခြင်းအကြောင်းများကိုအမိပြု၍မျော်လင့်ရသောအခွင့်ရှိစေခြင်းကကျန်းစာ၌အထက်ကရေးထားသမျှသည်ငါတို့ကိုဆုံးမဩဝါဒပေး၍ရေးထားသည်ဒီကျန်းစာအရေးကြီးလားကြီးတယ်ဘာလို့ဖို့အရေးကြီးလဲအခုနကျွန်တော်ဖတ်တဲ့ကျမ်းပိုက်ကိုကြည့်ပါဒီကျန်းစာမှာတဲ့ကျွန်တော်တို့တွေတီးခန့်ရင်ဘာအကျိုးတွေရမလဲကျွန်တော်တို့တွေဟာခရစ်တော်ကိုဘလို့မျော်လင့်လို့ရလဲလောကမှာဘာတွေကြုံလာမလဲဘလို့ဖြတ်တန်းရမလဲဒ
ဓာရီအားလုံးကိုတမာကျန်းစာမှာရေးထားတာအဲ့တော့ဒီနေ့ကျွန်တော်တို့ကျန်းစာဖတ်ရင်ကြုံတွေ့နေတဲ့ပြဿနာအခက်ခဲတွေဈာထဲမှာကျွန်တော်တို့ဘာဖြစ်မလဲမျော်လင့်စရာရှိတယ်ဆိုတာသဘောပေါက်တယ်သဘောပေါက်လားဒါကြောင့်ကျန်းစာရေးကြည့်တယ်ကျန်းစာဖတ်ရမယ်ကျန်းစာနဲ့နှုတ်ကပတ်တော်မတူဘူးကျန်းစာဆိုတာကျွန်တော်တို့ကိုစုံမဖို့ရေးထားတာမြေကြီးပေါ်မှာဘာတွေဖြစ်လာမလဲကျွန်တော်တို့ဘလို့ယင်ဆိုင်ရမလဲအဲ့ဒါကိုကျွန်တော်တို့ဘာသဘောနဲ့ဖြတ်တန်းရမလဲဘယ်လိုသဘောထားမျိုးနဲ့မတုံ့ပြန်ရဘူးဖခင်ကကျွန်တော်တို့ကိုဘာလုပ်ထားလဲစုံမနေတာဘာနဲ့စုံမပြန်ပြေးဘာနဲ့စုံမကျန်းစာနဲ့စုံမတယ်ဟာဖခင်ဟာကျွန်တော်တို့ကိုကျန်းစာနဲ့စုံမတယ်လို့ပြောနေတာကျန်းစာဦးကြီးပိတ်နေပြီးတော့ဖခင်သခင်စကားပြောပါဆိုတော့ဘယ်လိုလုပ်မလဲသဘောပေါက်လားတလွဲမလုံးနဲ့ကျန်းစာကကျွန်တော်ကိုစုံမဖို့ဒါဆိုရင်နေ့တိုင်းကျန်းစာဖတ်ဖို့လိုလားလိုတယ်ဒါပေမဲ့ဒါကျန်းစာကနှုတ်ကပတ်တော်မဟုတ်ဘူးဟုတ်ပြီလားကျွန်တော်ကိုစုံမဖို့ရေးထားတာနောက်တစ်ချက်ကျွန်တော်ဖတ်ခြင်း ਨੇ တစ်ကောခန်းကြီး30အပိုက်ငယ်17ကက်ကာလအဆုံးတွင်ဖြစ်သောငါတို့ကိုစုံမစရာဖို့ကျန်းစာ၌ရေးထားလျက်ရှိသတည်းရှင်တော်ညီကောင်မောင်တို့မကကလာရဲ့အဆုံးမှာဖခင်ကကျွန်တော်တို့ကိုစုံမဖို့ဗမာရေးထားလေကျန်းစာမှာရေးထားတယ်အာမင်ဒါဆိုရင်ဖခင်ကကျွန်တော်တို့ကိုဘာတွေစုံမနေလဲဘလို့ပဲ့ပြင်နေလဲသိကျင်ဘာလို့ရမလဲဖခင်ရေးထားတဲ့နေရာမှာသွားကြည့်ဒါဆိုဖခင်ကဗမာရေးထားလေကျန်းစာမှာရေးထားတယ်ဘာလို့ဖို့ဖယားသခင်ဆုံးမခြင်းကိုသဘောပေါက်ဖို့ဒါကြောင့်မလို့ဒီနေ့ခေါင်းအားယူနေတဲ့မိဘညီကောင်မောင်နှမများကျန်းစာနဲ့ဖယားကကျွန်တော်တို့ကိုမလုပ်နေလဲဆုံးမနေတယ်ဒါကြောင့်ကျန်းစာဖတ်ဖို့လိုတယ်နောက်ဆုံးတစ်ချက်ကြည့်အောင်ယောမခန်းကြီး၄အပိုက်ငယ်23 24ကိုဖတ်ခြင်းပါတယ်ထို့တော့မတ်တော်မူသည်ဟုအာဗရန်အကျိုးအလို့ငါသာကျန်းစာ၌ရေးထားသည်မဟုတ်ငါတို့အကျိုးအလို့ငါရေးထားသည်ကျန်းစာမှာရေးထားတာဘယ်သူအကျိုးအာဗရာဟံအကျိုးပဲမဟုတ်ဘူးငါတို့အကျိုးအာဗရာဟံအကြောင်းကိုရေးထားတာအာဗရာဟံအတွက်မဟုတ်ဘူးကျွန်တော်တို့အတွက်အာမင်ကျန်းစာထဲမှာကြည့်အာဗရာဟံအကြောင်းနဲ့ရေးထားတယ်အာဗရာဟံကဖယားကိုဘယ်လိုချစ်လဲဖယားသခင်ပေါ်မှာဘယ်လိုယုံကြည်လဲဖယားသူ့ကိုဘယ်လိုစစ်ဆေးလဲဘလို့ပြန်ပြီးမှယေဟောဝါယေရေဆိုပြင်ဆင်တယ်လေအာဗြဟံရဲ့အသက်တာဖခင်နဲ့ပတ်သက်ပြီးဘလို့မှားခဲ့တယ်လေဒါကြောင့်မလို့ဖခင်ကသူ့ရဲ့အသက်တာကိုဘလို့ဆုံးမတယ်လေဟုတ်လားဒါဒီအားလုံးဟာအာဗြဟံအတွက်ရေးတာမဟုတ်ဘူးကျွန်တော်တို့အကျိုးအတွက်ဒါဆိုမိတ်ဆွေအာဗြဟံအကြောင်းကိုဖတ်ကျမ်းစာမှာပြီးရင်ဘလို့ခံယူရမလဲငါကိုဖခင်သခင်ဆုံးမနေတယ်ဒီလိုနားလည်ရမယ်အာမင်ဒါကြောင့်မလို့ဒီနေ့နားလဲစေချင်တာနှစ်ချက်ဖြစ်တယ်နံပါတ်1ကျန်းစာနဲ့နှုတ်ကပတ်တော်မတူဘူးကျန်းစာကိုဘာလို့ရမလဲဖတ်ရမယ်စစ်စစ်ကြည့်ရမယ်နှုတ်ကပတ်တော်ကိုဘာလို့ရမလဲခံယူရမယ်အဲ့ဒီနှစ်ခုပိုင်းခြားတတ်ဖို့လိုတယ်ဒုတိယတစ်ခုဘာလဲကျန်းစာဘာလို့ဖို့ရေးထားလဲငါတို့ကိုစုံမဖို့ဒါကြောင့်မလို့စုံမခြင်းကိုခံယူခြင်းရေးကျမ်းစာဖတ်ပါလို့ဒီနေ့နှုတ်ကပတ်တော်အဖြစ်ဝင်ငှပါတယ်အားလုံးကျေးဇူးတင်နေဘုရားခင်ကောင်းကြီးပေးပါစေအာမင်ခဏလေးဆုတောင်းဆက်ကြရအောင်မြစ်တာတော်ရှင်ဘုရားနာမတော်ချီးမွမ်းပါတယ်ကျမ်းစာနဲ့နှုတ်ကပတ်တော်ခြားနာတဲ့အချက်တွေကိုမြင်နိုင်ပါမိကြောင်းကျွန်တော်ဆုတောင်းပါတယ်ဘုရားသခင်ကိုရောရဲ့ဝိညာဉ်တော်ဖွင့်ပြပါနားလေဖို့ခံယူတတ်တဲ့နှလုံးသားရှိဖို့ကိုရောသွန်သင်တော်မူပါအရှင်ယေရှုနာမ၌ဆုတောင်း၍အနံပါတယ်ဖဖဘုရားအာမင်Amen. Thank you. God bless you.